ไอ้นอมาတော့มวยดิရှင်အကဲဥထွန်းလာနဲ့ဇနီးတို့ကတခါတော့ရှင်မြများကိုအခုလိုပဲနဝကမ္မဝိတုငွေများဆက်လက်ဆက်ကလှူဒန်းပူဇော်တာတွေ့ရပါတယ်ตาเนี่ยหมดI'm going to go to the next one.